21 ရာစုရဲ့တိုးတက်လာတဲ့နည်းပညာခေတ်ကြီးမှာလူသုံးဆောင်စိမ်းခန့်ပစ္စည်းတွေထဲမှာကားဆိုတာလူသုံးများတဲ့အသုံးဆောင်တစ်ခုလည်းဖြစ်ပါတယ်ဒီကနေ့မှာဆိုရင်လည်းကားချစ်သူမိဘပြည်သူတွေအတွက်ကျိုင်းနှစ်သက်တဲ့ luxury ကားမျိုးစုံကိုရွေးချယ်လို့ရမယ်ကား TV luxury auto show ဝက်ကြီးကိုမကြခင်မှာကျင်းပပြုလုပ်တော့မှာဖြစ်ပါတယ်ခင်ဗျာဒီကနေ့မိဘပြည်သူများကျွန်တော်ရဲ့ good tip ဆက်ပေးမှာကတော့ကား TV luxury auto show သတင်းစာရှင်းလင်းပွဲအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာမိဘပြည်သူများခင်ဗျာဒီကနေ့သတင်းစာရှင်းလင်းပွဲမှာဆိုရင်တော့ကား TV မှာတာဝန်ရှိသူများကားချစ်သူများနဲ့စာနယ်ဇင်းမီဒီယာများစုံလင်စွာတက်ရောက်ခဲ့ပါတယ်ဒီကနေ့သတင်းစာရှင်းလင်းပွဲမှာဆိုရင်တော့ကား TV ရဲ့ CEO ဦးဝင်းရဲ့လင်းမှအမှားစကားပြောကြားခဲ့ပါတယ်အဲ့တော့ဒီ service တွေပေးပြီးတဲ့အခါမှာကျွန်တော်တို့ဒီ online ကနေပြီးတော့ကားရောင်းဝယ်ပြုလုပ်တဲ့ဟာတွေလည်းဖြစ်စားလာတယ်အဲ့တော့ကျွန်တော်တို့ဒီ online နေပြီးတော့တစ်ခါမှဒီကားတွေကိုအပြင်မှာမျက်မြင်ကိုတွေ့တော့ပြီးတော့ကြည့်လို့ရမယ်စမ်းသပ်ပြီးတော့မောင်းနေကြည့်လို့ရမယ်ဒီလိုမျိုးအတွေ့အကြုံတွေခံစားလို့ရမယ်ဒီကားပြောင်းဝယ်အော်တိုရှိုးကိုကျွန်တော်တို့ကားစီးပြားနေပြီးတော့ဒါမနစ်ကစပြီးတော့မြန်မာနိုင်ငံမှာပထမအဆုံးအကြီးဆုံးဆိုပြီးတော့စပြီးတော့ပြုလုပ်ခဲ့ရတယ်ပြီးရင်နောက်မှာတော့ Car TV Luxury Auto Show 2018မှာ official banking partner အဖြစ်ဘဏ်လုပ်ငန်းမှာပါဝင်မဲ့တာဝန်ရှိသူတို့ကလည်းဘဏ်လုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စရများအရေးကြစနစ်နဲ့ဝယ်ယူလို့ရတဲ့ပုံစံတွေကိုရှင်းလင်းပြောကြားခဲ့ပါတယ်။အဲ့တော့ဘဏ်ရဲ့တိုးတက်ဖို့အတွက်ဟောဒီဘဏ်နဲ့ပတ်သက်ပြီးတော့ industry တွေကိုကျွန်တော်တို့ဟိုဘယ်လိုပူးပေါင်းပြီးတော့ business partner တွေနဲ့တိုးတက်အောင်ဆောင်ရွက်လို့ရအောင်လဲဆိုတဲ့အမျိုးစဉ်းစားတဲ့အခါမှာဒီ automobile sector ပေါ့နော်ဒီကားနဲ့ပတ်သက်တဲ့ကားပိုပစ္စည်းဒီ financing ပေးလို့ရတယ်ဒီ low fact sector တွေအနေနဲ့ကျွန်တော်တို့ကဟိုဘလို့တိုးတက်အောင်ဒီလိုကူပေါင်းပြီးလုပ်လို့ရအောင်လဲဆိုတာမျိုးစဉ်းစားပါတယ်ပြီးရင်နောက်မှာတော့သတင်းမီဒီယာများမှာတီးလို့တဲ့အကြောင်းအရာများကိုမေးမြန်းပြီးပြန်လည်ဖြေကြားခြင်းမှာပြုလုပ်ခဲ့ပါတယ်ခင်ဗျာဒီ show room တွေအကုန်လုံးကတော့ဒီသူတို့ပုံမှန်ရောင်းနေချာမဟုတ်တဲ့ package မျိုးရောင်းနေချာမဟုတ်တဲ့ပို့ပြီးတော့လူတွေပို့ပြီးတော့စိတ်ဝင်စားမယ်ပို့ပြီးတော့ဝယ်နိုင်မယ် package မျိုး discount တွေအများအပြုလုပ်ပေးလို့ရှိပါတယ်Car TV Luxury Auto Show 2018ပွဲကြီးမှာဆိုရင်တော့ကားချစ်သူများပြည်သူတွေအတွက်နည်းပညာအစီအမြင်မှာပြီးတန်ဖိုးကြီးမားတဲ့ဇိမ်ခံကားကောင်းများကိုတနေရာထဲမှာစုစည်းပြီးအမျိုးအစားအစုံစိတ်ကြက်ရွေးချယ်ဝယ်ယူနိုင်မှာလည်းဖြစ်ပါတယ်။ဒါအပြင်အခု Auto Show မှာဆိုရင်တော့ကားအမျိုးအစားလိုက်စိတ်ကြက်စမ်းသပ်မောင်းနေနိုင်မဲ့ Test Drive Season ကိုလည်းထူးထူးခြားခြားထည့်သွင်းစီစဉ်ထားလည်းဖြစ်ပါတယ်။ဒါအပြင် Auto Show ဝဲမှာဝင်ရောက်ပြသမဲ့ကုမ္ပဏီများဟာဆိုရင်လည်းကားချစ်သူတွေသဘောကျမြင့်ချိုက်မဲ့ Promotion တွေအရေးကြစနစ်တွေနဲ့ရောင်းချပေးတော့မှာလည်းဖြစ်ပါတယ်ခင်ဗျာ။တန်မိုးကြီးစကန်ကားတွေကြီးပဲပေါ့နော်အစီအပောင်းbrand တစ်ခုချင်းစီ like စီအပောင်း20ကျော်လောက် line up ပတ်သက်တော့မှာဖြစ်ပါတယ်ထိတ်နေမှာပဲစမ်းသပ်မောင်းနေလို့ရမယ်ကားစီ10စီး10မျိုးပေါင်း10မျိုးလောက်တော့ရှိမှာပေါ့နော်အဲ့ဒီ10မျိုးကိုလည်းထားပြီးတော့မှာဖြစ်ပါတယ်အဲ့တော့မိဘပြည်သူတွေအနေနဲ့မော်တော်ကားတွေကိုလေ့လာကြည့်ရှုရုံဒါမကပဲနဲ့တစ်ခါတည်းစမ်းသပ်မောင်းနေလို့ရမယ်အခွင့်အရေးပါပြီးတော့မှာဖြစ်ပါတယ်ဆိုတော့ဒီ brand တစ်ခုချင်းစီ like ပေါ့နော်မိမိကြိုက်နေတဲ့ရာသူတို့တွေ brand တစ်ခုချင်းစီ like စီစဉ်ထားတဲ့ဒီကားတွေရှိပါတယ်အဲ့ဒီမှာကြိုက်နေတဲ့ရာကားကိုရွေးချယ်ဒါစီးရင်ပေးသွင်းတော့ရတယ်ပွဲမတိုင်ခင်မှာလည်းအခုဆိုရင်ဒါ online ကနေကြိုတင်စာရင်းသွင်းတော့ရမယ်သူမဟုတ်ပွဲရောက်တော့မှပဲလီလာဝယ်ယူပြီးတော့လီလာဝယ်ယူရန်သူစဉ်းစားရတဲ့လူတွေအတွက်လည်းတခါတည်းအိုက်မှာပဲစာရင်းသွင်းပြီးတော့မောင်းနေလို့ရတယ်အဲ့တော့ဘလို့မောင်းနေလို့ရလဲဆိုရင်တော့ကျွန်တော်တို့ဒီ Novotel Hotel compound နဲ့ဒီအနောက်ဘက်အပိုင်းမှာပေါ့နော်ကျွန်တော်တို့ဒီမော်တော်ကားကိုစိတ်ကြိုက်မောင်းနေလို့ရမယ်ဒီလမ်းပေါ်မှာထွက်ပြီးတော့မောင်းတဲ့ပုံစံမျိုးတော့မဟုတ်ဘူးပေါ့နော်ဒီ safety ပိုင်းအရာလဲကျွန်တော်တို့ကဒါထည့်သွင်းစဉ်းစားရတယ်ဆိုတော့ဒီ hotel compound တွေမှာပဲခြိုက်နေတတ်တယ်လို့မောင်းနေလို့ရပါတယ်ကျွန်တော်တို့ပြီးခဲ့တဲ့ပွဲတွေမှာလိုပဲပေါ့နော်အဓိကကကား showroom တွေတစ်ခုနဲ့တစ်ခုကတော့မတူညီတဲ့ဒါပုံမတူတဲ့သူကောင်းမွန်တဲ့ဒါ package တွေကိုသူတို့စီစဉ်ထားပါတယ်လူပြင်ငွေချေးအပြင်ဒါ cash discount ပေးတဲ့ပုံစံမျိုးလည်းရှိရင်ရှိပဲservice package တွေပေးတာမျိုးဖြစ်နိုင်တယ် warranty package တွေပေးတာမျိုးလည်းဖြစ်နိုင်တယ်အဲ့တော့ package တွေတစ်ခုနဲ့တစ်ခုတစ်ဖွဲ့နဲ့တစ်ဖွဲ့ brand တစ်ခုနဲ့တစ်ခုကတော့တူမှာမဟုတ်ပါဘူးဒါပေမဲ့အပြိုင်ဆိုင်ပေါ့နော်အကောင်းဆုံးကတော့ customer အတွက်စိတ်ကျေနပ်မှုဖြစ်နိုင်ဆုံးအစီအစဉ်လေးတွေကိုစဉ်းစားထားကြပါတယ်ကျွန်တော်တို့2019မှာကျွန်တော်တို့ပထမဆုံးအချိန်ပေါ့မြန်မာပြည်မှာပထမဆုံးအော်တိုရှိုးပွဲကြီးကိုကျင်းပပြုလုပ်ခဲ့ပါတယ်။ဒါရန်ကုန်မြို့မှာဆိုရင်ဒါတော်တော်လေးကိုဒါအောင်မြင်မှုရခဲ့တယ်။မန္တလေးမှာလည်းကျွန်တော် 2018 March လမှာအောင်မြင်စာကျွန်တော်ကျင်းပပြုလုပ်ခဲ့တယ်။အချိန်ထဲမှာပဲကျွန်တော်တို့စဉ်းစားမိတာကတကယ်ကိုဒီလိုမျိုးဒီလို high end ကားတွေကိုမိဘပြည်သူတွေနဲ့လည်းစိတ်ဝင်စားမှုလည်းရှိတယ်။တချို့တွေလည်းဒီ showroom တွေအများကြီးကိုတွားပြီးတော့လီလာဝယ်ယူရတဲ့ပုံစံမျိုးမဟုတ်ဘဲနဲ့တနေရာထဲမှာ
ဆုံးဆုံးလေးလေးနဲ့လွယ်လွယ်ကူကူလေ့လာဝေလို့ရမယ်ပုံစံမျိုးကိုနောက်ဆက်သက်မောင်းနေလို့ရမယ်ပုံစံမျိုးကိုကျွန်တော်လှုပ်ဖြစ်သွားတာပေါ့နော်လှုပ်ချင်တဲ့ရည်ရွယ်ချက်ရှိတယ်အဲဒါကြောင့်လည်းဒီဩဂတ်စ်လမှာအထူးသဖြင့်ဒီဩဂတ်25 26မှာဒီဘွဲကိုကျင်းပပြုလုပ်တဲ့အစီအစဉ်လေးဖြစ်သွားပါတယ်ကာရီဝီဟာဆိုရင်တော့2012ခုနှစ်ဇန်နဝါရီလမှာစတင်ကမော်တော်ယာဉ်ရောင်းသူနဲ့ဝယ်သူကြောင့်အွန်လိုင်းမှာတဆင့်ဓာတ်ရိုက်ချိတ်ဆက်ပေးထားတဲ့မြန်မာနိုင်ငံရဲ့ပထမဆုံးကော်တက်ကြီးတစ်ခုဖြစ်ပြီးအမျိုးအစားစုံနေလာတဲ့မော်တော်ယာဉ်ပေါင်း2000ကျော်နီးပါးကိုလာစင်တိုင်းရောင်းရရှိတဲ့ပေါ်တက်ကြီးတစ်ခုလည်းဖြစ်ပါတယ်။ဒါအပြင်ကား TV ရဲ့ website နဲ့ application တို့မှာကားအယောင်ဝင်နေတာမကကားနဲ့ပတ်သက်တဲ့ဆက်ဆက်ပစ္စည်းများပြည်တွင်းသတင်းများသုံးသပ်ချက်များစောင်းမများနဲ့သတင်းများကိုလည်းတင်ဆက်ပေးလေရှိပါတယ်ခင်ဗျာ။ဒီပွဲကတော့ဒါကျွန်တော်တို့ဒီ automobile မှာဆိုလို့ရှိရင်ဒီ luxury နဲ့ပတ်သက်တဲ့ကားတွေပေါ့နော်ဒီတီးတန့်ပြတဲ့ဟာပေါ့။အဲ့တော့ဘာဖြစ်ဖြစ်ဒါစိတ်ဝင်စားမယ်လို့လည်းတို့ထင်ပါတယ်ကျွန်တော်အနေနဲ့အဲ့တော့ကြတော့ကျွန်တော်တို့အနေနဲ့လည်းဒီဟာကဒါခွင့်ရေးတစ်ခုပေါ့နော်ဒါကျွန်တော်တို့ရဲ့ကားတွေကိုပြသဖို့အတွက်အဲ့ဒီဟာနဲ့ကျွန်တော်ဒီလိုမျိုးပါဝင်ပြခဲ့ခြင်းဖြစ်ပါတယ်ကျွန်တော်ဒီကား TV ပွဲတွေရှိသမျှပွဲတွေအကုန်လုံးမှာကျွန်တော်အမြဲတမ်းပါပြခဲ့ပါတယ်ဟုတ်ကဲ့ပြီးခဲ့တဲ့ဒီကျွန်တော်ဒီ February မှာလုတ်သွားတဲ့ပွဲမှာဆိုရင်ကျွန်တော်အစီး40ကျော်ဒီ November မှာလုတ်သွားတဲ့ဟာမှာဆိုရင်လည်းကျွန်တော်အစီး30ကျော်ကျွန်တော်ရောင်းချခဲ့ရပါတယ်ပြောရမယ်ဆိုလို့ချင်းတော့ဒီဟာကဒီကျွန်တော်ဒီ budget ရှိရင်ရှိသလားပေါ့နော်ကားဆိုတာကတော့အများကြီးကျွန်တော်အများကြီးကွာခြားသွားပါတယ်ဟုတ်ကဲ့အဓိကတော့ဒီဇိမ်ကန်3ဆောင် features တွေနောက်ဒီဘယ်လိုပြောရမလဲဒီ quality ဘိုင်းပေါ့နော် safety ဘိုင်းတွေဒီလိုဘိုင်းတွေကအများကြီးကွာခြားသွားပါတယ်ခင်ဗျာကျွန်တော်တို့ဒီမှာတော့လောလောဆယ်တော့ဒီ explorer လို့ခေါ်တဲ့မျိုးစားပေါ့နော် luxury မျိုးစားတွေမှာပါပါတယ်ဒီကတော့ကျွန်တော်အားလုံးဝင်ဒီ SUV တွေအကုန်လုံး top of the range ပေါ့နော်ပုံမှန်ဈေးကတော့ကျွန်တော်တို့3,000-5,000ရောင်းနေတဲ့ဈေးနှုန်းနဲ့ပေါ့ US dollar ဟုတ်ကဲ့အဲ့ဒီကားရှိပါတယ်အဲ့ဒီကားကိုကျွန်တော်ဒီအထူးဈေးနှုန်းဒီ3,000-5,000အဲ့ဒါနဲ့ကျွန်တော်ရောင်းချပြုလဲစီစဉ်ရှိပါတယ်။အဲနောက်ထပ်ဒီ Acer မှာပဲကျွန်တော်ထပ်ပြီးတော့ grade တွေထပ်ခွဲထားတာရှိတယ်။ဒီ grade အနေဆုံးဆိုရင်ကျွန်တော် 96,500 နေပြီးတော့အမြင့်ဆုံးဆို 13,500 ဒီလိုဈေးနှုန်းနေနဲ့ကျွန်တော်အထူးဈေးနှုန်းနေနဲ့ကျွန်တော်တည်တည်ချာချာရောင်းချသွားမှာပါ။ဒီကျွန်တော်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒီရောင်းရတာမရောင်းရတာတဲ့ဆိုင်နံပါတ်1ကကျွန်တော်လူသိဖို့ရယ်ကျွန်တော် brand ကိုယုံကြည်မှုတွေပို့ပြီးများလာဖို့ရယ်ဒီဟာကကျွန်တော်တို့ပို့ပြီးရေးကြည့်ပါတယ်။အဲ့တော့ကျွန်တော်ဒီ customer တွေရှိမှကျွန်တော်တို့လုပ်ငန်းလည်းရှေ့ဆက်ရမှာဆိုတော့ဒီပွဲတစ်ပွဲတည်းနေမဟုတ်ဘူးနောက်ပိုင်းဒီကျွန်တော် long term အနေနဲ့ကြည့်မယ်ဆိုရင်လည်းဒီ customer တွေရှိရ trust ပေါ့နော်ဒီယုံကြည်မှုတစ်ခုကိုကျွန်တော်တည်ဆောက်နိုင်ဖို့အတွက်ရေးကြည့်ပါတယ်။အဲ့တော့ကျွန်တော်အနေနဲ့ဒီပွဲမှာဒီကျွန်တော်တို့ရဲ့ brand image ကိုဒီယုံကြည်မှုရော awareness ကိုအများကြီးရလိမ့်မယ်လို့မျှော်လင့်ထားပါတယ်။ဒီလိုမျိုး test drive တွေပေးလုပ်တာကတော့အများကြီးကောင်းပါတယ်။ဘာဖြစ်လို့လဲဆိုတော့ customer ဘက်ကကြည့်မယ်ဆိုလို့ချင်းလည်းသူတို့ပတ်စံအများကြီးပေးရမှာလေ။ပေးရမှာဆိုတော့ဘာဖြစ်ဖြစ်ပေးရမယ့်ကားကိုအနည်းဆုံးတော့စမ်းသပ်မောင်းနှင်ခွင့်ကတော့ရှိရမှာပေါ့။အဲဒီအဲ့မှာတစ်ခုပဲစဉ်းစားရမယ့်အချက်ကဘာလဲဆိုတော့ဒီ company တွေအနေနဲ့ပေါ့နော်။အဲစမ်းသပ်မောင်းနှင်မယ်လူကတေချာ driving license တွေရှိလားမရှိဘူးလားဆိုတာရယ်။အဲ့လိုစမ်းသပ်မောင်းနှင်တဲ့အချိန်မှာဘေးနားနေပြီးတော့ဒီ company ဘက်ကတောင်းရင်ရှိတဲ့လူတယောက်လိုက်ပေးဖို့ရယ်ဒါအရေးကြီးပါတယ်။မဟုတ်လို့ချင်းဒီဂျင်းနဲ့ပတ်သက်ပြီးတော့မတော်စားတစ်ခုဖြစ်တဲ့အချိန်မှာဒါဟိုစကားတွေအများကြီးပြောပြီးတော့ဖြည့်ရှင်းရတဲ့ဟာမျိုးတွေဖြစ်လာမှာပေါ့အဲ့တော့အဲ့လိုမျိုးမဖြစ်အောင်လို့ဒါကာကွယ်ရေးနေအဲ့လိုမျိုးလေးတော့လုပ်တင်နေပါတော့ဘာဖြစ်ဖြစ်ဒီ test ride တွေလုပ်တာကတော့အများသောအားဖြင့်ရေဝူရအားဖြင့်တော့ဒါတော်တော်ကောင်းတဲ့လေးထားတစ်ခုပါမြန်မာပြည်သူများခင်ဗျာကား TV Luxury Auto Show 2018ကားရောင်းပြပွဲကြီးကိုတော့ဩဂုတ်လ25ရက်နေ့နဲ့26ရက်နေ့တို့မှာနနက်7:00မှည8:00အထိရန်ကုန်မြို့ Novotel ရန်ကုန်ဟိုတယ်ကြီးမှာကြီးကျယ်ခမ်းနားစွာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်ခင်ဗျာအစီအမင်းဇိမ်ခမ်း Luxury ကားကြီးများကိုတွေ့ကြုံခန်းစားပြီးစိတ်ကြဲဝေယူကြမဲ့ကားချစ်သူမြောက်ပြည်သူများကိုတရင်ကောင်းပိုင်းနဲ့ကျွန်တော်ရဲ့စီစဉ်မှုဒီမှာရင်နာမှုပြုပါဘူးကျေးဇူးအားပေးခဲ့တဲ့မြောက်ပြည်သူများကိုအထူးမင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ